မန္တလေးမြို့မှာ WeChat နဲ့တရားမဝင်ကြောက်စိတ်များအယောင်းဝယ်ပြုလုပ်နေတယ်လို့ဆိုကတရုတ်နိုင်ငံသားများအပါအဝင်လူဦးရေ430ကျော်ဒီဇင်ဘာလ20ရက်ကဖမ်းဆီးထိန်းသိမ်းခံထားရကြောင်းဒေသခံများထံမှစုံစမ်းသိရပါတယ်။ဖြစ်စမှာဒီဇင်ဘာလ20ရက်မွန်းလယ်ပိုင်းကအောင်မြင်သာဆန်မြို့နယ်15လမ်းနဲ့16လမ်းကြား89လမ်းနဲ့88လမ်းကြားရှိအာစီ6တပ်နေအိမ်မှာတရားမဝင်ကြောက်မြတ်ရတနာအယောင်းဝယ်ပြုလုပ်နေသူတရုတ်လူမျိုးကျားမ22ဦး၊တရုတ်ဗမာကျားမ46ဦး၊ဗမာကျောင်းမ162ဦးတို့ကိုဖမ်းဆီးရမိခဲ့ပြီးဖမ်းဆီးရမိသူတွေကိုမန္တလေးအိုးဘိုအကျဉ်းထောင်ကိုပို့ဆောင်ထားကြောင်းသိရပြီးတရုတ်နိုင်ငံသားများအားလာဝကဥပဒေနဲ့အရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းလုံခြုံရေးတပ်ဖွဲ့ရဲ့ကနအူးမှတ်တမ်းများအရသိရပါတယ်။ဆက်လက်ပြီးဒီဇင်ဘာလ20ရက်မွန်းလွဲ2နာရီကျော်ခန့်ကမဟာအောင်မြေမြို့နယ်84လမ်း42လမ်းနဲ့45လမ်းကျောင်းရွှေဘုံရှင်ရပ်ကွက်ရှိကျောင်းမြတ်ကုမ္ပဏီတစ်ခုမှကျောင်းမြတ်ရတနာများတရားမဝင်ရောင်းဝယ်မှုများပြုလုပ်နေကြောင်းသတင်းရရှိခဲ့ရာကြောင့်သက်ဆိုင်ရာမှဝင်ရောက်ဖမ်းဆီးခဲ့ရောကြား166ဦးနဲ့မ40ဦးတို့အားဖမ်းဆီးရမိခဲ့ကြောင်းလုံခြုံရေးတပ်ဖွဲ့ရဲ့မှတ်တမ်းများအရသိရပါတယ်။အဆိုပါ WeChat နဲ့ကြောင်မြတ်အယောင်းဝယ်ပြုလုပ်နေသူများအောင်လုံခြုံရေးတပ်ဖွဲ့ဝင်များမှဖမ်းဆီးခဲ့သည့်ဖြစ်စဉ်နဲ့ပတ်သက်ပြီးလူမှုကွန်ရက်စာမျက်နှာတွေမှာရုပ်သံဗီဒီယိုဖိုင်များပြန့်နှံ့ခဲ့ပြီးဖမ်းဆီးခံရသူများထဲမှတရုတ်နိုင်ငံသားများလည်းပါဝင်ခဲ့တဲ့အပြင်ကျောင်းမြတ်နဲ့ပတ်သက်ပြီးလက်လုံလက်စာလုံခြုံနေကြတဲ့မြန်မာနိုင်ငံသားများ၊ကျောက်စိမ်းပိုင်ရှင်များလည်းပါဝင်ခဲ့ကြောင်းဒေသခံများထံမှစုံစမ်းသိရပါတယ်။လက်တတော်မှာဖမ်းဆီးခံထားရသူတွေကိုသက်ဆိုင်ရာမှစုံစမ်းစစ်ဆေးဆောင်ရွက်လျက်ရှိကြောင်းစုံစမ်းသိရပါတယ်။မန္တလေးကျောက်စိမ်းစေကွက်မှာကျောင်းမြတ်ရနာတွေကအယောင်းဝယ်ပြုလုပ်ရမှာလာရောက်ဝယ်ယူလေးရှိတဲ့တရုတ်လူမျိုးအများစုမှာရခိုင်ကလေးကပင် WeChat နဲ့အယောင်းဝယ်များပြုလုပ်နေတာဖြစ်ကြောင်းဒေသခံများထံမှစုံစမ်းသိရပါတယ်။